ကုဆလဘီတင်ဆက်ပေးနေတာကတော့ကိုမြထုံးရဲ့ရက်ကွက်ထဲစခန်းချတာဘာကြောင့်လဲဆိုရက်စောင်းပါ우ဆက်လက်တင်ဆက်ပေးလိုပါလဲအားလုံးမှတ်မိပါပါရခိုင်မာတိုက်ကြတော့တို့ရဲ့ចောင်းនွေពងကြီးចောင်းនွေထဲมาတက်ဆွဲပါလဲပြီးရင်ရွာထဲကလူတွေကိုဖမ်းတာ ပစ္စည်းခိုးတာတွေလုတ်ပါလေပစ္စည်းယူတာလုတာကစားစရာမရှိလို့ပါအချို့အဖမ်းခံရတာတီတာတွေရှိခဲ့ပါလေဆဆကြင်းမှာဆနပြသူလူုပ်ကြီးကနှစ်၅လုံးမှာသူတို့ကအကြီးကြီးနေရာတွေကိုစောင့်ရှောက်တာတာလုံနိုင်ခဲ့ပါလေနောက်ပိုင်းပြတဲ့ရဲတွေလုံနှင်းຫນွေရဲ့ဝစ်စုံတွေကိုတက်ကဝုတ်ပြီးစတင်ဖြိုခွင်းလာတာတွေ့ရမှာပါ လူပဲရဲ့အတွင်းယူပါစီသူတို့တက်ပြိမိตွားချိန်မြောက်ကလာမစစ်တက်ကပြည့်ခတ်နှိမ်နှင်းတာတွေ့ရမှာပါမန္တလေးကအင်ဂျေကိုပြစ်တာလဲတက်မှ33ကလက်ဖြောင့်တက်တာဖြစ်ပုံရပါလေဆာယီသူရခင်ကပြောခဲ့တယ်လူပဲဆာယီသူတို့ကစံနာပြပင်မဲ့သူရဲ့အဓိကမြို့နယ်ရေးစခန့်နဲ့ဖိန ैया မှာပါဝင်တဲ့နေရာတွေကိုဘာမှမလုပ်နိုင်ခဲ့ပါဘူး အဓိကကဆာရီသူတို့ကအကျမ်းဖတ်အကျမ်းမဖတ်လှှရှားမှုမို့လို့ပါနောက်ပိုင်းမှာသူကလူစုရနေရာတွင်မှရဲနဲ့တက်တွင်မနဲ့ပိုင်းကလေးကစချပြီးလူမစုခင်စတင်ဖြိုခွင်းလာတာတွေ့ရပါတယ်ရန်သူကိုလက်ဦးမှုယူတာပါဒါပေမဲ့လေဒီနည်းဟာနေရာအနှံ့ကထိုင်းတဲ့ဘိတ်တွေကိုမဖြိုခွင်းနိုင်ခဲ့ပါဘူးညဘက်မှာ एनडी ကလူတွေကိုလိုက်ဖမ်း CDM ကလူတွေကိုလိုက်ဖမ်းနေပေမဲ့အများစုကရှောင်တိန်းသွားလို့နာမည်ကြီးမဟုတ်ရင်ထောက်လမ်းရေးကမလိုက်နိုင်တော့ပါဘူးယခုတက်ချဓာတွေကအကယ်၍လမ်းပိတ်ခဲ့ရင်ရဲရွာတွေကထိုင်းတပိတ်ကိုဖြိုခွင်းနိုင်အောင်အဓိကလုတ်ဆောင်လာတာပါနောက်တစ်ခုကမတော်တဆ R2P လာခဲ့ရင်ပြည်သူနဲ့ရောပီးပြည်သူကိုလူသားဒိုင်းတပွဲအကာအွယ်ယူတဲ့ မအားလာ ये ရောက်มาတဲ့အကြံမှာဒီနေရာတွေဟာပြည်သူတွေကိုဖမ်းပြီးစစ်မဲ့နေရာတွေလူသားဒိုင်းနဲ့အရေးကြီးပစ္စည်းတွေအတိုက်မခံရအောင်ကာွယ်တဲ့နေရာဖြစ်လာမှာပါဒါဆိုဘာဆက်လုပ်မလဲငိမ့်ချန်းစွာလုပ်မယ်လို့ရီမန်းထားရင်တော့အချိန်ယူပြီးတက်ရမှာပါယခုလိုစာနာဆက်ပြနေရင်သူလည်းအလို့မဖြစ်အုတ်ချုပ်လို့ရမှာမဟုတ်ပါအဲ့ဒီကနေအတွင်းက ပြောင်းလဲတာကိုထိုင်ဆောက်မလားဒီနည်းဟာအောင်မြင်နိုင်ပါလေအချိန်တော့ယူရပါမယ်ဒါမှမဟုတ်ဝါလောက်ကစတိုက်ပေးရင်တော့တက်တွေအလုံးရင်းနဲ့ရွှေ့ရမှာမဟုတ်လို့စန္ဒပြသူတွေကိုနှိမ်နှင်းဖို့ခတ်မှာပါနောက်တစ်မျိုးက RCS နဲ့ KNU ကိုကုလကမလာနိုင်လဲ UK US ကလက် net ထောက်ပံ့ပေးရင်သူတို့ကစစ်စင်ရေးကိုဆထုတ်နိုင်မှာပါဒါဆိုရင်လဲတက်တွေရွှေ့ပြောင်းရမှာပါ ແນງຸຍປາຍລາຍກູຕົ້ຖິຫນາຍິນໍຕະຍົກຫາຄູລະມາອັນທ່ວດລາມາເຕີຈາບາເລສາຍີດູອະນີແລະກໍຊັນນະປຍດູຍ້າຍເຕັດຕີກູອະລຸນລີ້ຊາບາເລດາບິນເມມິນອອນລາຍຫາອະເສັດມະຊິດູອາມີມີອານາຢາບູໂຕ່ວບາມະຊູເລົຶພຕຸໄຊດັດຫາອະວຸຍຊິທີ່ນຶ້ງຈາເນດູບາໂຄອີເນພາຮອງຕຸເທດຕາຫນາຍມາເລ ဒါကြောင့်ယခုလိုလူ young မာကိုဘလို့နီးနဲ့တွန်းလံမလဲစဉ်းစားအသင့်ပါလေ။ရခင် NR ကပြည်သူလမ်းပေါ်ထွက် viewer ကိုမတုံးမြင်မဲ့ပြည်သူတွေကလမ်းပေါ်ထွက်ဆန္ဒပြပြီး CDM လုပ်လို့စာရေးသူတို့ယခုချိန်မှာကဘာကလုံကြုံကြီးကောင်းစီမှာဆွေးနေတဲ့အထိဖြစ်လာတာပါ။ယခုလဲတရုတ်ပိုက်လိုင်းနဲ့ပတ်သက်ပြီးဗာလို့တင့်တယ်လေ။ viewer အစ်တူတွေထွက်လာသလိုမင်း online သတင်းပေးတွေကလည်းရန်ကုန်လူမိုက်အဖွဲ့က မလုပ်မလဲဆိုတဲ့ဒတိပေးတာတွေကအင်မတန်ကောင်းတယ်လို့ဇာယီသူကတော့မြင်ပါတယ်ဇာယီသူတို့တိုက်နေတာဟာဂန်နီအချမ်းမဖတ်တဲ့တိုက်ခတ်တဲ့အင်္ဂလိပ်မဟုတ်ဘဲအင်မတန်ရိုင်းစိုင်းယုတ်မာကောက်ကျစ်တဲ့မင်းအောင်လိုင်းဆိုတာပါဇာယီသူတို့ view ဟာကိုဒီမိုတွေကအချိန်နဲ့တပြေးညီပြန်လဲတုံ့တက်ပြီးရန်သူနဲ့ kait ညီတဲ့ view ဟာကိုပြင်းစင်နိုင်လိမ့်မယ်လို့ယုံကြည်ပါတယ် E